โอเคอารมณ์มิงลาบครับเนาะ BSK ชินิกาเนี่ยชุบตัวไปได้ทีนี้22ရက်လ22ရက်နေ့ကျွန်တော်ကုသိုလ်ဘုန်းကြီးရဲ့အနည်းညသတင်းလေးတွေကိုပြန်ပြီးတော့နားထောင်ကြည့်အောင်ခင်ဗျအားလုံးကျေးဇူးပါအဲဒီမှာအကိုတဲ့လာရှိုးမြို့မှာကိုကန်မြို့ကိုကန်ကမြို့အထွက်ကရွှေမြင်းနှက်ကောင် DGA တခဲဆက်ယုံဟောင်းထဲမှာလည်းစကန်းချနေတဲ့ပြီးတော့ကွန်ပျူတာတက်ကတူထဲမှာလည်းစကန်းချနေအင်အားတော်တော်များတယ်တဲ့နော်လာရှိုးကအသွားတဲ့နန်ပေါင်းတရားထိတ်ညာဘက်ကအညိုရောင်သုံးထက်တိုက်ထဲမှာကလည်းအင်အားယာကနန်းရှိတယ်တဲ့ဘယ်ဘက်ကအိမ်ထဲမှာလည်းယာကနန်းရှိတယ်အခုထိလည်းဘာမှမလုပ်ဘူးတဲ့အထက်မှန်အိုင်တရုတ်ရွာတွေကတရုတ်တွေကတဲ့အခုကြတော့တဲ့ဟို MNDAA uniform တွေနဲ့ဆိုတော့ဒီရွာကလည်းတပုံရွာပဲတဲ့နော်မနေ့ကလာရှိုးကပြန်ထွက်လာတာတဲ့လမ်းမှာတဲ့ခြေသီးနဲ့မိုင်းကင်လမ်းခွဲက3ရင်းနဲ့အရက်ရှိရှိစစ်သားပြည်သူကိုရိုင်းရိုင်းဆန်းဆန်းဆက်ဆံနေတဲ့လွယ်လင်တိုးဂိတ်တောင်ဘက်ကကာစတန်လာလောက်ဝကလာတော့မတည်ဘူးမရိုင်းနေတဲ့ကျွန်တော်တို့ကိုဆက်ဆံလိုက်တယ်တင်လာတဲ့ပြည်သူကိုကြိုက်တယ်လို့ဆစ်လို့လက်ခံနေတဲ့တပ်မတော်ကိုချစ်သူပြည်သူတယောက်အနေနဲ့ရှက်တယ်တဲ့နိုင်ငံတော်ကပြည်ရဲ့လာသာစားပြီးတော့ဟိုပေါ့နော်ပြည်သူကိုလာချိုးသွားတိုက်လို့ပြောတဲ့နိုင်ငံဝန်ထမ်းတွေပါသေးတယ်တဲ့ဟိုညီလေးပြောတဲ့နေရာတွေကိုလှုပ်ခိုင်းလိုက်ပါတယ်မဟုတ်ရင်ပြည်သူတွေပြန်ဝင်နေတာတော်တော်များနေပြီတဲ့လာချိုးမြို့မှာတဲ့ဒါမှလည်းပြည်သူတွေကပြန်ထွက်မဝင်ရဲတော့မှာတဲ့ကိုကန်းကလည်းတဲ့လက်နက်ခဲယမ်းတွေလာချိုးမြို့တွေကိုအကုန်လွှင်းနေပြီတဲ့နော်နောက်တစ်ခုကတော့ကိုဘုံရေးတဲ့မြန်မြို့နယ်ကိုင်းတုံးမှစစ်စခန်းဝင်တိုက်ခံရတာလုံးအင်အားနေတဲ့အမြန်ဆုံးစစ်ကူပေးနိုင်ဖို့ပြောပါတယ်တဲ့နော်အဲ့ဒါတခုအဲနောက်တစ်ခုကထီးလင်းပေါ့နော်ကိုဘုံရေးတဲ့ထီးလင်းမျိုးကိုဒီနေ့မနေ့ပြန်မြို့သိမ်းတိုက်မယ်ကြားတယ်တဲ့မြို့ပပတ်လည်းမီးရှို့ပြီးဝင်မယ်ကြားနေရတယ်အေသုံးလုံးကလည်းထီးလင်းမျိုးနဲ့စေးမင်တော်ရွာကိုတဲ့လက်နက်တွေလာဖို့လေလို့တင်ရတယ်တဲ့အေသုံးလုံးလားအေလားတော့မသိဘူးသူရေးထားတဲ့အတိုင်းပြောပြတာပေါ့နော်ထီးလင်းကတမတော်အချိုးနဲ့ပြည်သူစစ်အချိုးနဲ့ရေမျက်နှာကိုစစ်ကူသွားရတယ်ထီးလင်းမျိုးလည်းခုလက်တလောလာတိုက်ရင်စစ်အင်အားနည်းတယ်တဲ့ပြည်သူစစ်အတွက်လက်နက်ကောင်းအမြန်ချပေးစေချင်ပါတယ်တဲ့ထပ်တိုးပြည်သူစစ်အတွက်တဲ့လက်နက်အမြန်ချပေးစေချင်ပါတယ်တဲ့ပြည်သူစစ်တွေမှာကာပိုင်ပြောင်းချိုးတွေကင်နေရပြီး PDF ရော PDF ချင်း PDF APDF KIA PDF တွေမှာလက်နက်အကောင်းတွေမောင်းမြန်တွေကိုကင်နေကြတယ်တဲ့ပြည်သူစစ်တွေမှာစိတ်အားတားငင်နေရတယ်တဲ့နော်အဲ့ဒါလေးလည်းပြောရဲပေါ့နော်ဟိုနောက်တစ်ခုကတော့မြင်းကြံနဲ့ကိုတိုက်ဖို့တောင်သားကိုတိုက်ဖို့အတွက်တဲ့ plan ဆွဲနေတယ်ကြားတယ်ဗျာနောက်တစ်ခုကတပေကျင်းမြို့နဲ့မြို့ဦးတောင်တက်ပြည်သူရဲ့ပြည်သူစစ်နော်တစ်ဖက်အကျန်းဖက်တောင်ကျန်းသူမြောက်ဘူးကချင်းအကျန်းဖက်များတာလုံးအင်အားဖြင့်ပြတ်ခတ်တိုက်ခိုက်နေရတဲ့ယနေ့အချိန်ဒီမှာသေဆုံးသူရှိတဲ့ဒဏ်ရာများတွေးထွက်လွန်ရှိကြောင်းဆက်သွယ်သည့်ရိတ်ခါနှင့်ခရဲများလိုအပ်ဒဏ်ရာရစစ်သည့်များအတွက်စေကူတာမှုမျိုးစုံကူတာမှုစေမျိုးစုံပတိလိတ်စေပတိများလိုအပ်လျက်ရှိကြောင်းဆက်သွယ်သိရပါတယ်တဲ့ပသိဉ္စီမြို့နယ်ဘိုင်းပင်ကျေးရွာတို့တဲ့21ရက်8လ2024ရက်နေ့21နာရီ30အချိန်ခန့်ဆိုင်ကယ်များများစွာဘိုင်းပင်ရွာမှပုတ်ရွာဇီတိုးရွာအိမ်ရှိမင်းထန်တော်ဂျာနီကန်ရွာဘက်မှဖြတ်တန်းသွားကြောင်းနှင့်မည်သည့်ဘက်သို့သွားမည်တော့တိကျစွာမတိရတော့လဲဆိုင်ကယ်များစွာဘောနော်သွားနေတယ်ဘောနော်ချီလင်းမျိုးနဲ့ရေမျက်နှာမိသက်ယုံအနောက်နားမှာ PDF စကန်ရှိတယ်ဘုံချပေးပါတဲ့ရေမျက်နှာစစ်ဖြစ်တာတဲ့ဒဏ်ရာရ PDF တွေအားလုံးချီလင်းမျိုးနဲ့မော်လေးချေးရွာစီကမ်းမှာစီကူးတနေကြတယ်တဲ့အခုချက်ချင်းဘုံသေးသေးချင်ပါလေတဲ့ရေမျက်နှာစစ်ပွဲမှာတက်မတော်သားတယောက် PDF ကစနိုက်ပါနဲ့ချောင်းပြစ်လို့ခံရတယ်တိုက်ပွဲကြတယ်ပြည်သူစစ်တယောက်ကပုံပဲဘလော့ပဲဒဏ်ရာရပါတယ်ပြည်သူတွေကတော့လည်းလက်နက်ကောင်းတွေကင်ထားပါတယ်တဲ့နော်အဲ့ဒါတခုနောက်တစ်ခုကကျွန်တော်ပြောချင်တာကဟိုပါပေါ့နော်ကျွန်တော်ခုဗီဒီယိုလေးနဲ့ပတ်သက်ပြီးကွန်မန့်လေးလည်းပေးခဲ့ပါဦးခင်ဗျဟိုတလောတော့ကကြောင်မဲပေါ့နော်ကြောင်မဲကိုကျွန်တော်အောက်ကနေပြီးတော့မှစကားကပြည့်တို့ခု900 900နှစ်တို့မှသူတို့ DNA နဲ့အကျန်းဖတ်တောင်းကျန်းသူစစ်သွေးကြွတွေကသူတို့တောင်ပေါ်ကသူတို့အာဘီထောက်ခံတဲ့ဒီတန်တိုင်းလူတိုင်းသားတွေပေါ့နော်ဒီတန်တိုင်းလူတိုင်းသားပြည်သူလူထုတွေကိုခေါ်လိုက်တယ်ခေါ်လိုက်ပြီးတော့မှအလံတင်ပွဲလုပ်မလို့15ရက်နေပေါ့နော်ဒါပေမဲ့
အဲ့ဒီနေ့မှာပဲเนาะဟိုမနေ့6နာရီလောက်မှာလင်းရင်ပြန်တယ်အဲ့ဥစ္စာလည်းကျွန်တော်အောက်ကနေသတင်းပေးတာဒါပေမဲ့ကျွန်တော်သတင်းပေးလိုက်တဲ့သတင်းကဖြစ်မသွားဘူးပေါ့เนาะသူတို့လင်းရင်ကဟိုပွင့်ရင်ပြောမယ်ဆို6နာရီလောက်မှာသူကပြန်လိုက်တာပြန်လိုက်တော့ဒီကောင်တွေကကျွန်တော်ပြောတာ7နာရီလောက်မှာ7နာရီနဲ့9နာရီလောက်မှာတင်းမယ်အလန်တင်းမယ်အဲ့ဒါမှာ6နာရီလောက်မှာပြန်လိုက်တော့သူကဟိုကောင်တွေကမလုပ်ရဲတော့ဘူးเนาะအဲ15ရက်နေ့ကပြီးခဲ့တဲ့15ရက်နေ့ပေါ့เนาะဒီနေ့က21ရက်ပေါ့เนาะအဲ့အဲ့ဒါတခုဘောနော်သတင်းကကျွန်တော်အောက်ကတော့ပေးတယ်အောက်ကပေးတယ်ဒါပေမဲ့အဲ့ပေါ်လိန်ရအပေါ်ကအမှန်တိုင်းဆိုရင်တော့လိန်မပြန်မဲနဲ့ကင်းတော့လိန်နေပဲကြည့်ပြီးတော့မှကျွန်တော်တို့ကတိကျတဲ့အချိန်ကြမှာဟိုပါဖြစ်ရမှာနောက်တော့ကြောင်မဲမြို့ခံပြည်သူလူထုကလည်းဟိုဒီ TNL အကြမ်းဖက်တောင်းကျန်သူလက်နက်ကင်တပုံကိုမကြိုက်ဘူးနော်ကျွန်တော်မြေပြင်မှာလည်းသတင်းပေးနေတာရှိတယ်သတင်းတွေကပြောလို့ရရှိသူပြောလို့မရတာရှိတယ်အဲ့ဒါတစ်ချက်ပေါ့နော်နောက်တစ်ခုကျွန်တော်တို့ဒီနောင်ချိုလာရှုဒီတိုက်ပွဲတွေဆင်နွှဲသွားတာ PDF ကဟိုကျွန်တော်တို့ကလေးဘက PDF အယောက်950ပါတယ်အဲ950ထဲမှာမှာဘယ်လိုပြောမလဲဆိုတော့200ထဲမှာတစ်ဆက်221ယောက်လား212ယောက်လားမသိဘူးပေါ့နော်အဲ့ဒါတော့ကျွန်တော်လည်းဖုန်းနဲ့ပြောရမှာလို့ကြာဆုံးသွားတယ်နော်အယောက်950မှာ212ယောက်လားမသိဘူးကြာဆုံးသွားတာဟိုတယောက်ကို15သိန်းစီဆိုပြီးတော့ထောက်ပံ့ကြီးပေးတယ်ဒါက PDF ကတော့တော်တော်လေးကိုကျွန်တော်ခုနကပြောသလိုပဲဟိုချင်း PDF ပဲဖြစ်ဖြစ်ဘဲ PDF ပဲဖြစ်ဖြစ်ပေါ့နော်ဟိုတော်တော်လေးကိုကြာဆုံးမှုတွေများနေတာတွေရှိနေတာတွေတွေ့တယ်နောက်တော့လွယ်ခွန်တောင်ပေါ့နော်အဲလွယ်ခွန်တောင်မှာကျွန်တော်လွယ်ခွန်တောင်ကဒါကြောင်မဲပြအဲ့ဒါဆိုကြောင်မဲပဲချောင်းပြန်သွားမှာလွယ်ခွန်တောင်ကဘာဖြစ်နေလဲဆိုတော့အဲ့မှာတိုက်ပွဲတွေဖြစ်တော့အဲဒီသူတို့အလောင်းတွေပေါ့နော်အလောင်း200တော့300ဝင်းကျင်မှာရှိတယ်ပေါ့ဒီ TNN နေနေအဲ့မှာသူတို့အလောင်းယူသွားလို့မရဘူးအလောင်းယူသွားလို့မရတော့အဲ့ဒီမှာရှိနေတဲ့တချို့သောပြည်သူလူထုတွေကအဲကျွန်တော်ယွမ်းနာမည်တော့မပြောဘူးယွမ်းနာမည်အနေအများလို့ပေါ့နော်အဲ့ဒီကျွန်တော်တင်ဆက်နေတဲ့ဗီဒီယိုဖိုင်ကိုတွေ့ရင်အဲ့ဒီယွာသူယွာသားတွေတိလိမ့်မယ်အဲသူတို့ရှိမှာပါတဲ့ဒီရွှေလူရွှေသားတို့ပတ်စံတို့ဖုံးတို့ကိုအဲ့ဒေနေတဲ့ကောင်တွေရှိရနေ TNN လေးအကြမ်းဖက်တောင်းကျမ်းသူနဲ့ပူတွဲ PDF တွေဒေနေရဲ့ရှိရနေသူတို့အဲရွာသူရွာသားတွေရဲ့အိမ်တွေကိုဖောက်ထွင်းပြီးတော့မှခိုးယူပြီးတော့မှဖွက်ထားတဲ့ပစ္စည်းတွေပေါ့နော်အဲ့ပစ္စည်းတွေကိုရွာသူရွာသားတွေကပြန်ယူတယ်ပြန်ယူတော့ဘာဖြစ်သွားလဲဆိုတော့သူကညမှာဟိုဟာပေါ့နော်ဟိုဘလို့ဝိညာဉ်စီးပြီးတော့မှအတန်အိုးအိုးနဲ့អော်ပြီးတော့မှအဲ့လိုမျိုးပေါ့နော်ဖြစ်တာ ਈ လည်းရှိတယ်ဒါအကြောင်းမဲဖြစ်စဉ်ပေါ့နော်အဲ့တော့ဆိုတော့ကျွန်တော်အနေနဲ့ကမြန်မာနိုင်ငံမှာနော်အေးကျွန်တော်အနေနဲ့ရင်းတဲ့ပြည်သူလူထုတွေအဲတိုင်းရင်းသားညီကိုမောင်နှမတွေကိုနော်ဒီလိုမျိုးတွေပြက်တာလို့ပါလို့ကျွန်တော်တို့ကဟိုမြင်တာမြင်ကျင်တာလည်းမဟုတ်မြင်လို့ပျော်နေတာလည်းမဟုတ်ဘူးဒါပေမဲ့စစ်ပွဲတစ်ပွဲရဲ့အနေထားအာရုံကနော်ကျွန်တော်တို့အနေနဲ့အဆုံးသတ်သင့်ပြီလို့ပဲကျွန်တော်ထင်တယ်နော်အဆုံးသတ်သင့်ပြီလို့ပဲထင်တယ်အဲအဲ့ဒါကိုအဆုံးသတ်သင့်တယ်ဆိုတာကျွန်တော်ကဟိုလိုနှစ်ပတ်လုံးဟိုလိုဘောနော်ဖြစ်ဟိုရက်ပါလို့ကျွန်တော်ပြောတာမဟုတ်ဘူးနော်တစ်ဖက်ဘက်ကအင်အားကြီးတယ်ဆိုရင်နော်အင်အားကြီးတဲ့ဘက်ကတော့အနိုင်ယူလိုက်မင်းတို့အဲ့လိုဝါတွေကိုကန့်နေ TNN တွေ MND တွေမင်းတို့ AA တွေကနိုင်နိုင်တယ်ထင်လို့ရှိရင်နေပြည်တော်တိတက်တိုက်ကွာဟုတ်ပြီလားနေပြည်တော်တိတက်တိုက်ပြည်ဦးလည်းလာတိုက်အားလည်းပြည်ဦးလည်းမှရှိတယ်နော်တိုက်မင်းတို့နိုင်တယ်ထင်မင်းတို့တိုက်မင်းတို့ရအောင်တိုက်နိုင်ငံလုံးเออအဲ့လိုမှမရဘူးဆိုရင်တက်မတော်အနေနဲ့ရတယ်ဒီလက်နက်ကန်တောင်းကျန်းသူတပုံအပေါ်မှာတော့ဘာမှနားလည်မှုတွေဟိုဘာတွေညာတွေအရင်တော့ကျွန်တော်တို့တက်မတော်မှာဂျီ3တို့ဂျီ4တို့နဲ့ပြစ်တော့ကအာတက်မတော်ကရက်ဆက်စွာလက်နက်တွေသုံးပြီးတော့ပြစ်တယ်လို့ဘာလို့ပြောလာခဲ့ကြတဲ့အချိန်ပေါ့အခုအချိန်မှာเนาะစစ်ဆိုတာရက်ဆက်တဲ့လူကနိုင်တာပဲเนาะဟိုတွေ့ဗမာမလာရဗမာစကားမပြောရအဆက်သုံးမြင်းဆောင်ဆိုရင်တော့တိကိုစကားပြောရမှာအကောက်ချင်းမှာရုပ်မှာမှာနီးမျိုးစုံနဲ့ရုပ်မှာမှာစစ်ဆိုတာနိုင်ပါ။အဲတော့အဲ့တော့ကျွန်တော်တို့ကအ ਨੇ လို့အများစားအများအစားထိုးပေးတာမျိုးမလုပ်ချင်ဘူး။နော်။တမရော်ကာကွယ်ဦးစီးချုပ်နေနဲ့နာဆာကဝန်ကြီးချုပ်နေနဲ့နိုင်ငံတော်ယာယီတမရာကြီးအနေနဲ့ပေါ့နော်။တိုင်းပြည်ကိုငြိမ်းချမ်းအောင်နော်။ဟိုကျွန်တော်တို့အောက်မှာနေထိုင်နေတဲ့ပြည်သူလူထုတွေအကြောက်တရားမရှိအောင်တိုင်းပြည်ရောစီးရေးရောနိုင်ငံရေးရောစီးပွားရေးရောတက်မှတ်ပေးရမှာကတော့တိုင်းပြည်ခေါင်းဆောင်ဘောမှာမင်းမူတည်တယ်တိုင်းပြည်ကောင်းဆောင်လောရမယ်လောရဖြစ်တယ်အဲ့တော့ကျွန်တော်တို့အောက်ကပြည်သူလူထုတွေလည်းတချို့ဆိုတည်တင်းတလောက်တည်သွားပြီအဲ့တော့မြန်မာပြည်အများဆုံးချင်းချင်းမှာစီရှိတယ်အခ
ခုလိုတရင်တွေကိုလုပ်ပြပြီးသွားတဲ့ကိုစောဖွင့်ကိုလည်းသူပဲကြည့်တဲ့ရှိပါတယ်ကိုစောဖွင့်ပြောတော့သွားတာလေးနဲ့ပတ်သက်ပြီးကိုမတ်လေးလည်းပြီးခဲ့ပါအောင်ခင်ဗျာတော့ channel ကိုလည်း like and subscribe လေးလုပ်ခဲ့ပြီးပုံမနေပါရင်နော်နောက်ဗီဒီယိုမှာပြန်လည်းဆုံတွေ့ကြအောင်ခင်ဗျာအားလုံးကိုသူပဲကြည့်တဲ့ရှိပါတယ်